ကျမတို့ရဲ့ပုံစံမှာတခါတခါမကြကနာဆုံးကြတဲ့ခြင်းလေးအဲ့ဒီခြင်းလေးတကယ်မကြမကြဆိုကြအောင်နော်အဲ့ဒါပါဒီခြင်းလေးလဲဆိုရင်ကျမဆက်ပြပါမယ် Happy birthday to you Happy birthday dear black black Happy birthday to you ဘာနော်ကျမတို့မကြမကြဆိုရအချင်းလေး Okay နိုင်ငံတော်တစ်ချက်စဆူကြည့်ရအောင်စရပါရှင်ကျမအခုပြောပြပြီးမှာကနေရှင်နယ်ဆောင်လေးကြောင်းနယ်လေးရှိတဲ့နိုင်ငံတွေကိုပြောပြပြီးမှာပါနေရှင်နယ်ဆောင်ကိုတူဆိုကြတော့လေကောင်းတာရယ်နော်အဲ့တော့မီရှင်နဲ့ဆောင်လေးချောင်းနဲ့ပဲစူကြတဲ့နိုင်ငံတွေကဘယ်နိုင်ငံတွေလဲဆိုလို့ရှိရင်ဂျပန်ဂျော်ဒန်နဲ့ဆန်မာရီယိုနိုင်ငံတွေပဲဖြစ်ပါလိမ့်ရှင်ဟုတ်မဟုတ်ဘူးတော့လေလာကြည့်မှပြီးမှာပါနော်နောက်တစ်ခုကယူရိုအိုင်းတို့အခုသုံးနေကြတဲ့အင်တာနက်အကြောင်းအင်တာနက်ရဲ့မူလနာမည်လေးကိုပြောပြပေးသွားမှာဖြစ်ပါတယ်အင်တာနက်ရဲ့မူလနာမည်လေးကိုဘယ်သူမှသိပြီးသိကြမှာမဟုတ်ပါဘူးရှင်အင်တာနက်ရဲ့မူလနာမည်လေးကတော့ ARPA နဲ့လို့ခေါ်ပါလေရှင်သူ့ရဲ့အရှိကောက်ကတော့ Advanced Research Project Agency Network ပါလေနော်အင်တာနက်ရဲ့ဒီဇိုင်းလေးကိုထုတ်ပေးခဲ့တာကတော့ American ကာကွယ်ရေးကထုတ်ပေးခဲ့တာပဲဖြစ်ပါလေရှင်နောက်ထပ်က Apple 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 Bandy ဟုတ်ပါတယ်ပန်ဒီလေးရဲ့အကြောင်းမှာအားလုံးပန်ဒီကြိုက်ကြမယ်ဖြစ်ပါရဲ့ Do you like apple? ဆရာဝန်စီမသွားစင်လို့ဆိုရင်ချစ်လေးပန်ဒီတစ်လုံးစားပါလေ။ကပ္ပဘုံမှာပန်ဒီမျိုးပေတွေအများကြီးအများကြီးရှိပါရဲ့ဗျနော်။ဒီနေ့ကိုပန်ဒီတစ်မျိုးချင်းစားမယ်ဆိုရင်တော့ပန်ဒီအမျိုးစားကြီးအကုန်စုံဖို့ဘယ်လောက်ကြမယ်လို့ထင်ပါကြလဲ။စဉ်းစားပြချက်ပါဦး။ဟုတ်ကဲ့ပန်ဒီကိုတစ်မျိုးတစ်လုံးချင်းပန်ဒီအမျိုးအစားတွေကုံအောင်စားမယ်ဆိုလို့ရှိရင်အနည်း20ကျော်တောင်စားပါမယ်လို့ရှင်။ကဲ fresh တဲ့ကပန်ဒီလေးထုတ်ပြီးတော့ခွဲစားလိုက်ကြပါအောင်နော်။နောက်ထပ်ကအရှိယဖက်ဖက်အနောက်ကဖက်ဖက်အထူးထူးပဲဖြစ်နေတဲ့အင်္ဂလိပ်စလုံးလေးတွေအကြောင်းကိုပြောပြပေးမှာလို့ဖြစ်ပါတယ်။အဲစလုံးလေးတွေကဘာလဲဆိုလို့ရှိရင် phrase ကI-C-E-C-A-R ဒါကလည်းအတိတ်တွေရပြီးတော့ဒီကိုအရှိယဘက်ဘက်အနောက်ဘက်ဘက်ကြားရဖြစ်ပါတယ်။နောက်ထပ်တစ်လုံးကခါရက် KAYAK ခါရက်ခါရက်ကလိုင်းလို့ထိတယ်ရပါတယ်။လိုင်းဆိုတာကကျမတို့ရေးတိုက်စားလို့လိုင်းလေးတွေဖြစ်သွားလို့ရှိရင်ခါရက်ကိုခေါ်လို့ရပါတယ်။နောက်တစ်ခုကလဲရက် L E D E F လဲရက်အရှိယဘက်ဘက်အနောက်ဘက်ဘက်ကြားပါပဲရှင်။ကျမတို့မြန်မာစကားလုံးမှာလည်းအဲ့လိုစကားလုံးစုလေးတွေရှိရနော်ဥပမာဘူတီမတီဘူရှိရဖက်ဖက်နောက်ကဖက်ဖက်ဒါပါပဲရှင်နောက်ထပ်တရားလေးရှင်လည်းပြမြပေးကြပါအောင်နော်နောက်ထပ်ကလည်းအင်္ဂလိပ်စကားလုံးလေးပါပဲ MT ဆိုတဲ့စကားလုံးလေးနဲ့ဆုံးတဲ့အင်္ဂလိပ်စကားလုံးလေးထူးထူးခြားခြားကျမတို့အင်္ဂလိပ်စကားလုံးမှာ MT နဲ့ဆုံးလာဆိုလို့ drink D-R-E-A-N-T drink အတိတ်ကအိမ်မက်ပါတယ် drink နဲ့အနေဒိတ်ဝင်စင်တူပါတယ် D-R-E-A-N-T drink ဆိုပြီးတော့အင်္ဂလိပ်စာမှာ N-D နဲ့ဆုံးတာအဲ့တလုံးလေးရှိပါတယ်တန်တရားပြင်တော့ dictionary ထဲမှာရှာကြည့်ပေးပါနော်နောက်ထပ်ကလည်းအမတ်တမတ်ရှိနေတဲ့အင်္ဂလိပ်စကားလုံးလေးလေးလုံးပါစကားလုံးလေးလဲဆိုလို့ရှိရင်T-O-U-S နဲ့ဆုံးတဲ့အင်္ဂလိပ်စကားလုံးလေးတွေပါ T-O-U-S နဲ့ဆုံးတဲ့အင်္ဂလိပ်စကားလုံးလေးလုံးမျိုးရှိပါတယ်။ဘာလဲဆိုလို့ရှိရင် T-R-E-M-E-N-D-O-U-S Tremendous သူရဲ့အတိတ်ကအော်တော်လို့ပြောရဖြစ်တော့နောက်တစ်လုံးက H-O-R-R-E-N-D-O-U-S Horrendous သူရဲ့အတိတ်ကလည်းဆက်ဆက်ကောင်းတယ်လို့အခြေပဲရပါတယ်။နောက်တစ်လုံးက STUPENDOUS Stupendous အလုံးအဝဝေကောင်းတယ်လို့အခြေပဲရပါတယ်။နောက်တစ်လုံးက
HAZARDOUS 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 အတိတ်တွေကလည်းအန်ဒီရဲ့များတော့ဆိုတာလည်းဖြစ်ပါတယ်ခုနလိုပဲယူလို့တန်ပြရရှိရဆိုလို့ရှိရင်ဒီစနေလေးထဲမှာလည်းရှာကြည့်လိုက်ပါတော့စမားလေးရဲ့မြန်မာစကားပုံမှာနာမည်တူမရှာလူတူမရှာဆိုတာသာဝကြရမလားရှင်ကဘာပေါ်မှာပြင်းနဲ့ရိတ်ချိဆိုးတွေရဲ့အနည်းဆုံး600လောက်ရှိနေနိုင်ပါတယ်ဘဝတစ်လျှောက်လုံးမှာလည်းအဲ့ဒီရိတ်ချိဆိုးတွေရဲ့ဒီတွေကတရားရိုင်းနဲ့စုံစည်းနိုင်ခွင့်က 9% လောက်ကအခွင့်အရေးရှိရတယ်လို့နော်ဒီနဲ့တော့တမ်းမဆက်ပဲကြောင်းနဲ့တူရိတ်ချိဆိုးတွေဆိုတာကိုပြင်းလို့စုံမှုပြီးကြပြီလားမစုံရဘူးလားဒီမှာဒီမှာလည်းအပန်းမကြည့်ဆိုလို့ရှိရင်ခဏပါမင်းလေးတို့မောင်ကျပေးပါရှင်။ကျမရဲ့ဗီဒီယိုလေးကိုဆုံးအောင်ကြည့်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။နောက်လေးတွေမှာလည်းတိတက်တူကြတဲ့အကြောင်းအရာလေးတွေဖြတ်ပြီးပြောပြပေးဦးမှာမို့ကျမရဲ့ channel လေးကိုလာရောက်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ်ရှင်။ကျမရဲ့ dual channel လေးကိုလည်း subscribe လုပ်ပေးကြပါအောင်နော်။နောက်ပြီးတော့ subscribe ရဲ့အပြင်ခေါင်းလောင်းလေးကိုလည်းနှိပ်ပေးကြပါအောင်လို့ကျေးဇူးတင်ပါတယ်ရှင်။